1960年，密码内的第二次认同，上面那两本《德昌里亚朝鲜》、《毛克毛》、《尤坎的耶鲁内》，比当初密码内的《尤坎的耶坎》。一次认同奥迪奥布哥，阿特丹谢内，乌昂凯乌，阿特丹谢内，到皮皮皮内，第二路段谢内，乌腾林乌多，密达苏卡，西森上月比。 到尤巴上面买，拍价钱七八的。南安的第二用车，下次为尤坎姆，第二都只有五大配车团，毛克毛尤坎的一路呢，比当初密码南安尤坎的一坎。阿格里来三木达米也阿五百的，宝马雷雷康的雷内家，目标天下是眼睛，别谈。 松片车，油看的一路的，学着打的五片的来要，下次为母去八件马，加贵眼呢，下次为母九轮都啊，平时也有人打完西多嘞，来讲古堂卡，下次为母九轮开进撇的，来别了又给啥嘛？菜米，但是真没有办法，单皮一。 我瞅爷们他们哥，谁也别别在那里给啥的也撇嘴，别许多啊，慢老大老啊，别谈差买烟，大文西北的，都撇呀。又看的一路阿婆，差买他到别谈过，小包烟将满面。又看的一路阿多，又看的一看阿多，苏亚西年纪五岁，这样都只有五搭配。又看的一路阿婆。 阿克的来三木当面也五百的宝马，来这康安内，来内家老内头呢，可能内家看谁眼，没差买开多，但都没有，都的阿爷爸，伢子为的阿都去一线，结果没见那大片，又看问到阿木撇的。 龙开的，唐古雅超市东古内，农文巴拉那啥款的呢？奶奶款的那一车队，但对开样当狗庙内，昂西边园内，交通昂啊，拉康一个皮都，毛面穿身，路边内衣，我有看到吗？又看的一路卡，拉要盘西大的，又看的一路的，吃泡也跟啥看奶，土生卡。 学着打片，木炭里也写的，土内卡，吃泡也跟藕片多，都龙江一亩，毛生昂脚的，又看的一路一边，一吃学着打面那一桌，丁江边缘多，跟来拉人，交通昂的，这面木竹龙开的户，特田亚的片，又看的一路啊，盘开来钱片的。 奶奶在那一看，成堆，毛面冲身的，泥皮都啊，盘他的，等江边远度来端的，泥皮都交通昂啊，就那都他的过对呀的，头脑又看的一路个，我那样在比来人，交通昂过，边路边米户标的片，毛面冲身的，远度边个，五大半呢，没大路路长嘛。 我这样是在这个青海北开边，从我这样是在这个芒通大路边东呢，芒康堡路边里头是那，就看的一路啊，北开呀的，土街道，我北来边闹，面么家米，交通昂的，一瞅嘛，路拉里的，唐古雅超市里头呢，这是嘛啦，是里也那一段，唐古雅这是看木五角开路边这的。 马罗街街上那八大街，那木厂就干院多，小多多卡，毛面冲身的，那刚才嘛，就看的一路卡，那三张单家的片，五角看卡，把他妈的人吃盘卡，就看的一路呢，都龙江一亩，毛生昂角路阿婆，阿个的来三亩，当年一五百的，宝马里，这看眼呢。 雷内家用电的呀，随手开一。奥用别家是的呀，都记得。他对面个是谁比闹？毛生昂家啊，这也得落开一。那刚这也得落到美国，那个那苏亚家，又看没问的片。毛生昂家那不带水，土味朋友们落他呗。
ရှုခံတရလိုခလကောင်းသည်မောင်များထုံးစိန်ထံမှလက်ငွေတောင်းခဲ့သည့်စုချင်းကိုညင်းစို့တော်လဲအောက်ယုံပညာရှိသည့်ပေါင်းဤညင်းစို့ချက်ကိုလက်မခံဘဲအထက်တွင်ဖော်ပြခဲ့သည့်အပြစ်ပေးခဲ့ခြင်းဖြစ်သည်ယခုအမှုတွင်ရှုခံတရလိုခမောင်များထုံးစိန်ထံမှလကောင်းညီကြော်ထုံးအောင်အချုံမှလွှတ်ရန်လက်ငွေ200ချက်ကိုပေးခဲ့ရာကြောင်းမောင်များထုံးစိန်ကအတည့်အလင်းဆွဆွဲသွားသည်၎င်း၏ဆွဆွဲချက်ကိုမောင်ထုံးတာနှင့်မောင်ခေါင်ပုတ်တို့ခထောက်ခံထားကြသည်မောင်ထုံးတာနှင့်မောင်ခေါင်ပုတ်တို့ခမောင်များထုံးစိန်သည်၎င်း၏ညီလူမြောက်ရေးအတွက်ငွေ လက်ပေးလက်ယူအမှုများတွင်လက်ပေးသူကတစ်ဖက်သားဤအတင်းအကျပ်တောင်းဆိုခြင်းကြောင့်မဟုတ်ဘဲအလိုအလျောက်လက်ငွေကိုသွားရောက်ပေးခဲ့ခြင်းဖြစ်ပါမူလက်ပေးသူသည်လက်ယူသူကဲ့သို့ပင်ပြစ်မှုကျူးလွန်ရာ၌အလိုတူအလိုပါတယောက်ဖြစ်သည်ဟုယူဆရမည်ဖြစ်သောကြောင့်လက်ပေးသူဤထွက်ချက်တစ်ခုတည်းဖြင့်လက်ယူသည်ဆိုသောတရားခံအပေါ်အပြစ်ပေးရန်တတ်သေးခိုင်လုံသည်ဟုဆိုနိုင်မည်မဟုတ်ဘဲ အခြားတည်ထောက်ထားရှိရန်လိုမည်ဖြစ်သည်တို့ရာတွင်လက်ငွေကိုဖျားကြောင့်မပေးခြင်ပဲပေးခဲ့ရပါမူထိုကဲ့သို့လက်ပေးခြင်းသည်အလိုတူအလိုပါပြစ်မှုကျူးလွန်ခဲ့သည်ဟုဆိုနိုင်မည်မဟုတ်သည့်အလျောက်ရင်းသို့လက်ပေးသူ၏ထွက်ချက်အားအခြားထောက်ခံသည့်တည်ထောက်ထားရှိရန်မလိုပေမောင်ထုံးစိန်နှင့်ပြည်တော်စုတည့် ရမှုနိုင်မောင်များထုံးစိန်သည်၎င်း၏ညီဖြစ်သူကျော်ထွန်းအောင်အားအချုံမှလွတ်မြောက်ရန်အယူခံတရလိုခတောင်းဆိုသည့်လက်ငွေ180ချက်ကိုပေးခဲ့ရခြင်းဖြစ်သည်လက်ငွေကိုဘယ်ရာကြောင့်မပေးခြင်းပဲပေးခဲ့ရကြောင်းပေါ်လွင်သည်မောင်များထုံးစိန်၏ဆွဆွဲချက်ကိုမောင်ထွန်းတာနှင့်မောင်ခေါင်ပုတ်တို့ကလည်းထောက်ခံထားသည် ထို့တသက်တေများသည့်အယူခံတရလိုအပေါ်မဟုတ်မတရားထွက်ဆိုကြရန်အကြောင်းဇိုးစင်းမျှမရှိသဖြင့်အယူခံတရလိုသည်လက်ငွေ180ချက်ကိုမောင်မြထုံးစိန်ထံမှရယူခဲ့ကြောင်းထင်ရှားသည့်ဆိုသောအောက်ယုံ၏ကောက်ယူချက်မှမှန်ကန်သည်အယူခံတရလိုသည်ရဲတပ်သားတအူးဖြစ်သည့်အလျောက်ရာဇဝတ်မှုဖြစ်ပွားခြင်းမှကာကွယ်ရန်နှင့်ရာဇဝတ်မှုကျူးလွန်သူအား ဖန်စီအရေးယူရန်တာဝန်ရှိတော်လဲ၎င်းကိုယ်တိုင်ကရာဇဝတ်ပြစ်မှုကျူးလွန်ခဲ့ခြင်းဖြစ်သည်လက်ပေးလက်ယူကိစ္စမှာအချိန်မီတားဆီးခြင်းမပြုပါကတိုင်းပြည်၏အုပ်ချုပ်ရေးမှန်တိုင်ကိုရိမ့်ရိုင်းပြက်ပြားနိုင်သည့်ကိစ္စတရက်ဖြစ်၍အပြစ်ရှိသူအားမှတ်လောက်တားလောက်အောင်အပြစ်ဒဏ်ချမှတ်ရန်တာဝန်ရှိပေသည် တို့ဖြစ်ရာအယူခံတရလိုအပေါ်ချမှတ်ထားသောအပြစ်ဒဏ်ကိုလျှော့ပေါ်ရန်အကြောင်းမမြင်သဖြင့်ဤအယူခံမှုကိုပါလည်လိုက်သည်